မင်္ဂလာပါရှင်2020ပြည်နှစ်စက်တင်ဘာလ9ရက်နေ့အတွက်မိုးလေဝသနဲ့ဇလားဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလားဗေဒချွတ်ချမ်းမှုဦးစီးဌာနမှာထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နာရီအတွင်းကမြို့လာရွာသွန်းခဲ့တဲ့မှတ်သားဖွယ်ရာမိုးရေချိန်များအနေနဲ့ကတော့ဘီလီမြို့မှာ9.16လက်မ၊ကမာမောင်းမြို့မှာ9.34လက်မ၊ရှမ်းရွာသိမ်းမြို့မှာ2.18လက်မ၊မြစ်ကြီးနားမြို့မှာ1.85လက်မ၊ကြံမြင့်ဦးမြို့မှာ1.65လက်မမိုးကောင်းမြို့မှာ1.54လက်မ၊ကြာရင်စိတ်ကြီးမြို့မှာ1.46လက်မ၊ကြောက်တော်မြို့နဲ့ကြိုက်ခမီးမြို့တို့မှာ1.42လက်မစီ၊ပြည်မြို့မှာ1.12လက်မနဲ့ကဏီမြို့နဲ့မုရုံမြို့တို့မှာ1.18လက်မစီတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လည်းတနအိခွဲချိန်မိုးလေဝသကြိုးမှုမှာဖမ်းယူရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အောင်တောင်ပိုင်းတို့မှာတိမ်တင့်တင့်မှတိမ်ထူထက်နေပြီးကျမင်္ဂလာပင်လယ်အော်မှာတိမ်နှင်းငယ်မှာတိမ်အသင့်အတင်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတိမ်အသင့်အတင်မှာတိမ်ထူထက်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြမြေပြင်အတူမြင်ပုံစံအရမုတ်တုံလေးအားနေနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်အော်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာမုတ်တုံလေးအားနေနေပါတယ်မြမပင်လယ်ပြင်မှာလိုင်းနေငယ်မှာအတင်းတင်းရှိပါမယ်။လိုင်းမြင့်မှာမြမကဲရံတျောက်နဲ့ကဲလွန်ပင်လယ်ပြင်တို့မှာလေးပေမှာခုနှစ်ပေခန့်ရှိနိုင်ပါတယ်။နက်ဖြန်နက်တီခမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမြေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာကျကျရှမ်းပြည်နယ်တောင်ပိုင်းနဲ့အေရဝတီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်နဲ့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းပုဂိုတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့အပြားမိုးထစ်ချုံရွာပြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။အခုဆက်လက်ပြီးနက်ဖြန်အတွဲတိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။ဒီဗီဒီယိုနဲ့အနီးတဝိုင်းအတွက်နက်ဖြန်နက်တီမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတဝိုင်းအတွက်နက်ဖြန်နက်တီမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းအတွက်နက်ဖြန်နက်တီမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီစင်တီဂရိတ်100ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်
နောက်နေ့အတွက်ခမန်းကျဲအနေနဲ့ကတော့စကန်နက်ဒေသကြီးထပ်ပိုင်းနယ်ကချင်ပြည်နယ်တို့မှာမိုးပူလာနိုင်ပါတယ်။မြင်းကလင်းသတင်းအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်စနေနာရီ50မိနစ်နှစ်ဆနစ်စက္ကန့်အချိန်မှာမြစ်ကြီးနားမြင်းကလင်းစခန်းမှာအနောက်မြောက်ဘက်136.6ဒီဂရီမြန်မာနိုင်ငံပြည်တွင်တနိုင်းမြို့ရဲ့အနောက်မြောက်ဘက်မိုင်36ခန့်အကွာမြောက်လက်တီတို့ 26.5 ဒီဂရီအနက်36.5ဒီဂရီအင်အားရစ်တာစကေး 4.3 အဆင့်ရှိအင်အားအနည်းငယ်ရှိတဲ့မြင်းကလင်းတစ်ခုလှုပ်ရှားသွားကြောင်းတိုင်းထွာရရှိပါရယ်ရှင်။